အားလုံးပဲမင်္ဂလာပါရှင် Studio Time Audio Book အစီအစဉ်မှာကြိုဆိုပါရစေ။အခုတင်ဆက်ပေးမှာကတော့ကိုပြားဝတ်စုံဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်ရှင်။တခါတော့ကတိတ်ပြီးတော့နောက်ပြောင်ရှုပ်ပွေတတ်တဲ့လူနောက်လေးတယောက်ရှိတယ်။သူနာမည်ကဖိုးရုံလို့ခေါ်တာပေါ့။သူဟာအမြဲပဲနောက်ပြောင်ဖို့စဉ်းစားနေပြီးဘသူကိုဒုက္ခပေးရမလဲလို့တွေးတော့ကြံစီနေတတ်တဲ့သူ။ဒီလိုနဲ့တရံမှာတော့ဖိုးရှုပ်ဟာဝါးတစ်ချမ်းကိုယူအစစ်ကိုဖောက်ပြီးတော့တောင်ပေါ်တတော်ရှိရာကိုတက်လာခဲ့တယ်။တောင်ထိပ်ပေါ်ရောက်တဲ့အခါဝစစ်ပေါက်ကနဲ့အဝေးကိုကြည့်ပြီး"အိုဟို၊အားလုံးကိုငါမြင်လိုက်ရတာကောင်းပါကွာ။ငါတို့ရွာလေးစီသွားတဲ့လမ်းတစ်လျှောက်လုံးကိုအပေါ်စီးကမြင်နေရပါလား"ဆိုပြီးတော့ဝမ်းသာနေတာပေါ့။အဲ့ဒီအချိန်မှာပဲအက်ကွဲကွဲရှတ်တတအတန်တတန်ဟာထင်းရှူးရင်ထိပ်ဖြားကရေတရက်ပေါ်လာတယ်။ကောင်းလေငါရောမကြည့်ရဘူးလားဟေးတဲ့ဖိုးရှုပ်ကလန့်ပြန်သွားပြီးဟာဒါဘယ်လိုပြောလိုက်တာပါလဲလို့ပြောလိုက်မိတာပေါ့အတန်ရှင်ကလည်းငါပါကွာမင်းကင်ထားတာကိုငါရောကြည့်လို့မရဘူးလားလို့မေးဖိုးရှုပ်ကလည်းဟင်အင်းဒါကျွန်တော်ရဲ့အဖိုးတန်သုံးပစ္စည်းပဲဒီကဘာကြီးမှာအစွမ်းဆုံးမှန်ပြောင်းဆိုတာဒါပဲပေါ့လို့ပြောလိုက်တယ်အတန်ရှင်ကလည်းလာပါအောင်မောင်ရဒီမှာနည်းနည်းလေးပြီးစီကွေးကလေးလောက်ပဲကြည်ပြာစီကွာလို့ပြန်ပြောတယ်။ဖိုးရှုပ်ကလည်းဟာဒီမှန်မြောင်းကဒီတမျိုးပဲရှိတာမျိုးဗျဒါကိုကျောက်ကလူတကာကိုဘယ်ကြီးခွင့်ပေးနိုင်ပါမလဲဗျလို့ပြန်ပြောတယ်။အတန်ရှင်ကလည်းဒါဆိုမင်းကောင်ကဒီဝိယုံရုံခွင့်ပြုမယ်လေလို့ပြောတယ်။ဖိုးရှုပ်ကဟာဒီလူညစ်ပတ်နေတဲ့အဝတ်ဟောင်းကြီးကိုကျောက်ကယုံကြည်ပြီးဘာလို့ရမှာလဲလို့ပြန်ပြောတာပေါ့။အတန်ရှင်ကညပတ်တယ်ဟုတ်လားဒီမဲကောင်လေးဒီဝိယုံကကိုပြောက်ဝိယုံကွာမင်းယုံလိုက်ရင်ဘသူကမှမင်းကိုမြင်ရမှာမဟုတ်ဘူးကဲဘလောက်အဖိုးတန်တယ်လာစမ်းမှာငါမင်းရဲ့မှန်ပြောင်းကိုခဏကြည့်စမ်းပေးပါစေဆိုပြီးတော့ထွက်လာတယ်ဖိုးရှုပ်ကစဉ်းစားသလိုလှုပ်ပြီးကဲကောင်းပြီလေတစ်မိနစ်လောက်ပဲကြည့်ရမယ်နော်လို့ပြောလိုက်တယ်အဖိုးကလည်းအေးပါကွာလို့ပြန်ပြောတာပေါ့ဒါနဲ့သူတို့နှစ်ယောက်အလဲလဲလှုပ်ကြတော့တာပေါ့အဖိုးကမွားမှန်ပြောင်းကိုကြည့်နေစင်းမှာဖိုးရှုပ်ကသူ့ရဲ့ကိုပြောင်းဝိစုံကိုဝှက်ပြီးကိုရောင်ဖြောက်သွားပါလေရောအဖိုးကဟာကောင်းလေငါဘာမှမမြင်ရပါလားလို့ပြောပေးမယ်ဖြေတမ်းမကြရတော့ဘူးအဖိုးလည်းလှဲ့ပတ်ရှာပေးမယ်ဘမမှမတွေ့ဘူးဖိုးရှုပ်ကတော့တောင်အောက်ကိုဆင်းသွားရာလမ်းတစ်လျှောက်မှာတရိစံတွေကိုလောင်ပြောင်းစားနောက်ရင်ကိုပြောင်းဝိယုံရဲ့အစွမ်းကိုစမ်းကြည့်သွားတာပေါ့တရိစံနေတော်မှာသူကိုမမြင်မတွေ့ရဘူးတဲ့လမ်းတလျှောက်တွေ့မြင်သမျှကိုစိတ်ကြိုက်နောက်လာလိုက်တာနေရတော်ဆောင်မှာအိမ်ပြန်ရောက်တယ်အိမ်မှာကမိဖွားနှစ်ယောက်တည်းရှိရာဆိုတော့အဖွားကြီးလာပါဦးအဖွားကိုတားပြရစီရရှိလို့လို့လှမ်းခေါ်လိုက်တာပေါ့ဖွားကြီးကလည်းမိဖို့တည်းကထွက်လာပြီးဖိုးရှုပ်အဖွားလှုပ်ရှုပ်နေတာနော်ဟမ်ဒီကလေးဘယ်ရောက်သွားပါလဲအမြဲတမ်းရှင်းနောက်နေတဲ့ကလေးပဲလို့ရည်ရွယ်မိတဲ့ရင်အိမ်ထဲကိုပြန်ဝင်ဖို့ပြင်လိုက်တယ်။ဒီတော့မှဖိုးရှုပ်ကိုအပေါ့ဝမှာရည်နေရကိုတွေ့ရပြန်နေ။ဖိုးရှုပ်ကအဖွားတော့မျက်စိမကောင်းတော့ဘူး။ဒါဒီမှာတစ်ချိန်လုံးရည်နေတာကိုလို့ပြောလိုက်တယ်။ဖွားအေကလည်းဟုတ်လားလို့ပြန်ပြောတာပေါ့။အဲ့ဒီညမှာဖိုးရှုပ်လည်းသူ့ရဲ့ကိုပြတ်ဝိယုံကိုအဝေဟောင်းနေထားတဲ့ချင်းထဲကိုတင်ထားလိုက်ပြီးအိမ်ရာဝင်သွားတယ်။နောက်တနေ့မနက်သူအိယာကနိုးတော့နေတော်မြင်နေပြီသူအဖွားကအိမ်ဘေးကအမိုက်တွေမီးပုံရှုနေရစီသူအကြည့်ရောက်သွားတော့သူ့ရဲ့မျိုးလုံးတွေပြူသွားပြီအောင်မလေးမလောက်ပါနဲ့အဖွားအဲ့ဒီဝတ်စုံကိုမီးမရှုလိုက်ပါနဲ့လို့လှမ်းပြောတာပေါ့ဖွားအေကလည်းဒီအဝတ်စုံကိုဟုတ်လားနောက်မနေနဲ့အိမ်မှာဒီလိုဝတ်စုံတွေမထားဘူးဒီလိုညစ်ပတ်ဆုပ်ပြက်နေတာမျိုးဘယ်ကယူလာတာလဲလို့ဆိုပြီးပျော်ပျော်ဆိုဆိုကိုပြဝတ်စုံကိုမိသေးကိုပြစ်ထဲလိုက်တယ်။ဖိုးရှုပ်လည်းဘာမှမတတ်နိုင်တော့ဘူး။ဝိညာဉ်တစ်ခုလုံးပြကြတာတဲ့ဒီရက်ကြည့်နေရင်အတွေ့တစ်ချက်ခေါင်းထဲဝင်လာတယ်။အဖွားပြစ်သူအိမ်ထဲဝင်သွားတာနဲ့ကိုဘော်ကဝတ်စားတွေကိုချွတ်လိုက်ပြီးတစ်ခုလုံးကိုဝိညာဉ်ကပြရီတုံလင်းလိုက်တယ်။မကြခင်မှာပဲသူ့တစ်ခုလုံးပြုတ်သွားတာပေါ့။သူသဘောကြကြီးကြပြီးလမ်းမကြီးတိုင်းပြေးထွက်လာလိုက်တာမြင်သမျှအရာတွေအားလုံးကိုစနောက်သွားတယ်။သူအရန်ကြိုက်တဲ့ပဲမုတ်ဆိုင်ရောက်တော့ပဲမုတ်တွေကိုအငမ်းမရစားရင်ရိုးတွေကိုရှာနဲ့တတ်တတ်စားလိုက်တော့ကံအားလျော်စွာနှကန်းကပြားတွေကိုတတ်မိပြီးသားဖြစ်သွားတာပေါ့ဆိုင်ရှင်ကသူ့မုတ်တွေညော့နေတာကိုတီးသွားတော့ဟိုတီလိုက်ကြည့်ရင်းနဲ့
ပန်းရောင်နှကန်းလေးနှစ်ခုလေထဲမှာတလှုပ်လှုပ်ယောနေတာကိုတွားတွေ့ရင်ဒါနဲ့ဆိုင်ရှင်လဲအာတရေငါမုံနေခိုးစားတဲ့တရေတစ်ခုကိုဖမ်းချပါလို့អော်လိုက်တယ်ဖိုးရုပ်ကရီမောပြီးထွက်ပြေးလာတော့မုံဆိုင်ကလူကြီးနဲ့လူတချို့သူ့နောက်ပြေးလိုက်လာကြတော့ပုံအဲ့ဒီမှာပဲသူ့မှာပြေးလွှားနေရတော့ချွေးတွေစီကြလာပြီးခန္ဓာကိုယ်စိတ်ပိုင်းတွေဟာတပြေပြေချင်းပေါ်လာတယ်သူလည်းပြေးလာလိုက်တာရှေ့မှာမျက်စိပဲရှိတော့တာဆိုတော့နောက်ဆုံးမြစ်ထဲခုန်ချလိုက်ရတာပေါ့သူရဲ့တကိုယ်လုံးလည်းပြရမရှိတော့ဘူးလေသူလှုပ်လှုပ်ပျက်စီးခဲ့သမျှတွေအတွက်ရော်ကြီးအဖြစ်အလုတ်လုတ်ပြရတော့တာပေါ့ကွယ်ကိုပြဝေယုံပိုင်ရှင်ဖိုးကတော့ထင်းရှုပင်မြင်ကြီးထိတ်ပေါ်ကနေဝါမှန်ပြောင်းနေဖိုးရှုပ်ကိုရှာနေသေးပဲဖြစ်ပါတော့တယ်ကွယ်အခုတင်ဆက်ပေးမှာကတော့ကြီးကန်းလေးအာအာဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်ရှင်တခါတော့ကမစ်ကီနဲ့ပန်းလို့ခေါ်တဲ့မောင်နှမနှစ်ယောက်ရှိရင်တနေ့မှာတော့မစ်ကီနဲ့ပန်းဟာရဲတိုင်းအိုကြီးရှိတဲ့တောင်ကုန်းကြီးကိုပိတ်ရန်နဲ့လမ်းကြီးလေးပေါ်မှာလမ်းလျှောက်နေကြတယ်။သူတို့ဟာအဲ့ဒီနေရာကကြီးကန်းရာပေါင်းများစွာရဲ့အာသံတစ်ချောက်ချောက်မီတန်းကိုကြားနေကြရတယ်။သူတို့ဟာရက်ပြီးပြန်နေတဲ့ငှက်တွေနဲ့ရဲတိုင်းမျိုးစင်တွေကိုကြည့်ကြတယ်။တအားအားမီတန်းဟာဘယ်ကလဲလို့သူတို့စဉ်းစားနေကြတာပေါ့။မေကီကပန်းကိုသူတို့အတိုက်တွေကိုဒီမျောစင်ထိတ်မှာစောက်ထားတာပေါ့လို့ပြောတယ်။နေကအဲ့ဒီကြီးကန်းလေးလို့ပြောပေမယ့်ငါကတော့အဲ့ဒီကြီးအရေးလို့ထင်နေတယ်။မေကီကကြီးအရေးကငှက်ကြီးတွေဟဲလို့ပြောတယ်။နေကအမြဲတမ်းကြီးကန်းလို့ပြောတာပဲဒီငှက်တွေနဲ့နီးရင်သူတို့လေပင်ဟာမိကိုရောင်ဖြစ်ပြီးအနက်တွေမဟုတ်တာကိုတွေ့ရမယ်။ဟောဟိုမကြီးတကောင်အစင်းလာပြီလို့ပြောတာပေါ့။ပန်းကကြီးလိုက်တယ်ဟုတ်တယ်ကြီးငှက်ရဲ့လေဘေးမှာမိခိုးရောင်ကိုသူတွေ့ရတယ်အဲဒီနောက်သူ့မကကြီးငှက်ကိုစောင့်ကြည့်နေတော့မှပဲကြောင်ကြီးတကောင်ကသူ့အပေါ်ကိုခုံအုပ်ချလိုက်တယ်ကြီးကဟာအလံတကြားပြန်မို့စူးစမ်းပေးမယ်သူ့ရဲ့တောင်ပန်ကိုကြောင်လက်သေးတစ်ချက်ကုတ်ခံလိုက်ရတယ်ကြောင်ကငှက်ကိုမြေပေါ်ဆွဲချပြီးတော့တိုက်ခိုက်တယ်ပန်းကအော်တန်ပေးလိုက်ပြီးမစ်ကီကလည်းအော်လိုက်ကရုံးငက်နေတဲ့ငှက်စီကိုပြေးသွားတယ်ငါကတကြည်ကြည်အော်နေရှာတာပေါ့ကြောင်နေတဲ့ငှက်ကိုကယ်ဆယ်ဖို့ဆိုတာတိတ်ခတ်တာပဲအရင်ဆုံးကြောင်ကိုမောင်းထုတ်လိုက်ရတယ်မီကီရဲ့လက်မှာကုတ်ချီရာတွေထင်သွားတယ်ကြောင်ကနည်းနည်းရိုင်းနေမျက်စိလည်လာတဲ့ကြောင်ကကြောက်ကြောက်နဲ့ထွက်ပြေးသွားတယ်သူ့တိတ်စာနေပြီလေပန်ကတနာစရာလေးပဲလို့ပြောရင်ဟော်ဟဲလိုက်နေတဲ့ငှက်ကိုကြီးကမျက်ရည်တွေကျလာတယ်သူတည်တော့မလားအထောင်ပံ့ကိုကြည့်ပါအောင်ဟဲပြောခွေပြီးတော့သွေးတွေထွက်နေရှာတယ်မီကီကတော့ကြည်ရတာတိတ်မစိုးလာပါဘူးအိမ်ကိုခေါ်သွားပြီးအမေကိုပြရအောင်အမေကဘာလို့ရမလဲတီမာပဲသူလုံးနေကြပဲဟာလို့ပြောလိုက်တယ်ဒါကြောင့်သူတို့ဟာထိတ်လန့်ပြီးတော့သွေးထွက်နေတဲ့ငှက်ကိုအိမ်ကိုတည်သွားကြတယ်သူတို့အမေကသူတို့တည်လာတဲ့အရာကိုတွေ့တဲ့အခါပြေးလာပြီးအဲ့ဒါကိုတင်းမီမမြင်စင်နဲ့သူ့ကိုခြောက်လိုက်မယ်အထဲကိုတည်လာကြလို့ပြောတာပေါ့တင်မီကသူတို့ရဲ့ညီမောင်ငယ်လေးပါသူကအချာအခန်းထဲမှာပျော်ရွှင်စွာဆော့နေတယ်သူဟာဒဏ်ရာရတဲ့ကြီးကန်းကြောင့်ဘာမှမသိဘူးသူတို့အမေကဒဏ်ရာရသွားတဲ့တောင်ပံကိုဆေးကြောပြီးတော့ကြီးကန်းကတအားအနဲ့អော်ရှာတယ်သူတို့ဟာဒဏ်ရာရနေတဲ့ငှက်ကိုတិតတာထဲထည့်ပြီးအမေကတិតတာကိုဘီရိုအလွတ်ထဲကိုထည့်လိုက်တယ်သူကမှောင်မီတိတ်ဆိတ်တာကိုလိုတယ်ကွယ်သူကငှက်လေးပဲဟာတိတ်မကြည့်သေးဘူးသားမသူကျမ်းမာပြီးနလန်ပြန်ထလာလိမ့်မယ်တဲ့ပန်ကလည်းဒါပေမဲ့ဘာအစာကျွေးမလဲအမေသူစာနေမှာပေါ့လို့မေးတယ်အမေကအေးလေမင်းတို့ခြံထဲကပက်ကြီးနဲ့ပိုးလောက်လန်းလေးတွေရှာခဲ့ပေါ့အဖေကလည်းကူရကြမယ်ငှက်လေးလည်းအစာကျွေးပြီးသားဖြစ်သွားမှာပေါ့လို့ပြန်ပြောတယ်ဒီလိုနဲ့တုံးရမကုံငင်လေးမှာပဲကြီးကန်းလေးဟာတောက်ပလာပြီးတော့စကားများလာတယ်အမေကသူ့ကိုအေခန်းလေးကိုခေါ်လာတာကြောင့်သူ့မှာအဖော်ရလာတယ်။သူဟာလမ်းမလျှောက်နိုင်သေးဘူး။ခြေထောက်နှစ်ဖက်စလုံးဒဏ်ရာရခဲ့လို့လေ။ညာဘက်တောင်ပံကတော့ပြော့ခွေနေတော့မဲသုံးမရသေးဘူး။တင်မီကသူ့ကိုမြင်တော့တိတ်အံ့ဩသွားပြီးငှက်ပိန်လေးလို့ပြောပြီးတော့ခေါင်းကိုပုတ်ဖို့ကြိုးစားတယ်။အမေကမင်းကိုနှုတ်သီးနဲ့စိတ်မဲနော်လို့သတိပေးတယ်။ဒါပေမဲ့ကြီးကန်းလေးကကောင်လေးကိုဘယ်တော့မှမစိတ်ဘူး။သူ့ကြောင့်ပြဿနာမဖြစ်စေရဘူး။ပန်ကတင်မီကငါတို့တက်ပိုကောင်းမုံမေသူ့အခန်းထဲဝင်လာတာနဲ့ငှက်လေးကစကားဆပြောတော့တာပဲလို့ရှင်းပြတယ်ကြီးကန်းလေးရဲ့ခြေထောက်တွေဟာကောင်းလာပြီးတော့တနေ့မှာတော့ဒ
ကံရရခဲ့တဲ့သူ့ရဲ့တောင်းပန်ကိုစံပန်လိုက်တယ်။မိကီကជីနူးစာနဲ့ជីစာစံအတောင်တစ်ဖက်ကောင်းသွားပြီ။သူမကြခင်ပြန်နိုင်တော့မဲလို့ပြောလိုက်တာပေါ့။ဖေကလားကျွန်တော်တို့သူ့ကိုလိုလားတဲ့သူကကျွန်တော်တို့ជីအားအားပဲလို့တင်မိကချက်ချင်းပြောလိုက်တယ်။မိကီကသူကဒုဟာကွာလို့ပြန်ပြောတယ်။ဒါပေမဲ့ជីလေးကိုအားအားလို့ခေါ်တာတင်မိကလွယ်လို့ဘယ်သူမှမရှိပါဘူး။ ကြီးကန်လေးကိုချန်တဲ့လှုပ်ချိန်မှာတော့သူဟာနည်းနည်းသားလေးနောက်ကိုတစ်ချိန်လုံးလိုက်နေပါလေရော။အခုဆိုသူ့ပြန်နိုင်နေပါပြီ။ဒါပေမဲ့သူဟာသူ့မိတ်ဆွေတွေကိုဘယ်တော့မှထားပြီးမပြန်ပါဘူး။ဒီမိသားစုကိုသူသဘောကျလို့ပါ။သူဟာမိဖို့ကြောင့်တကားမှကုတ်ချရတာကိုသဘောကျတယ်။တခါတလေနည်းနည်းလေးပြန်တမ်းပြီးတခြားကြီးကနေနဲ့စကားပြောတတ်တယ်။ဒါပေမဲ့သူ့ပြန်လာမြင်ပါပဲ။တင်မိကသူ့ကိုအဝေးကြီးမပြ
ဟာသူ့ရဲ့ပခုံးမှာနားပြီးတော့တင်မီရဲ့ပါကိုငှက်မွေးလေးတွေနဲ့ပုတ်ပြီးတယ်။သူ့အဖေကဒီငှက်လေးကိုငါတို့အမြဲလက်ခံရမယ်ဆိုရင်သူ့ကိုအိမ်ပြင်မှမှာပဲထားစေချင်တယ်ကွာ။ငါရှက်အင်ကြီးကျဲသေးတယ်ငါပေအပ်ကိုမထွက်ရဘူး။ကြီးလေးအာအယူသွားတာထင်တယ်လို့ပြောတယ်။အမေကလည်းအိုးရှင်ကျမစိတ်မကောင်းပါဘူး။ကြီးလေးကဒီလိုမျိုးတောက်ပါတဲ့ပစ္စည်းတွေကိုကြိုက်တယ်ရှင်။ကျမတို့ကိုအိမ်ပြင်မှာပဲမွေးထားပါမယ်လို့ပြန်ပြောတယ်။ဒါပေမဲ့အဆင်မပြေပါဘူး။အထူးသဖြင့်ကြီးကန်းလေးကပိတ်ထားတဲ့တကားကနေနှုတ်သီးလေးနဲ့ဆက်ရင်သူတို့ဟာတကားပွင့်ကြပေးခြင်းမြဲပဲ။ Granny ကသူ့တကားခောက်တိုင်းနောက်တကားကိုဖွင့်ပြီးမုန်းစာလေးတွေပေးတက်စမြဲ။ Timmy ကတော့ခြံတကားကိုအမြဲဖွင့်ထားပြီးသူ့မိတ်ဆွေငှက်ကလေးရဲ့တအားအားမီးတမ်းကိုနားထောင်နေတတ်တယ်။အဖေကတော့သူ့ရဲ့နှုတ်သီးတွေနဲ့ဆေးတွေကိုထိုးစိတ်တတဲ့အတွက်ရှေ့တကားကိုမကြာခဏဖွင့်ပေးရပါတယ်။သူဟာတကယ်တော့လိမ္မာတဲ့ငှက်ကလေးပါ။ဒါပေမဲ့တိတ်ရှုပ်တာပဲကွယ်။သူကလူတိုင်းရဲ့ဖက်နှက်ကျိုးတွေကိုစပွဲရကိုဆွဲသွားတတ်တယ်။အမေရဲ့ငွေခဲတံကိုဘယ်သူမှမတွေ့တဲ့နေရာစီခြိသွားတတ်တယ်။မီကီရဲ့လက်သမားတတာဘူးတွေကတန်မိုးတွေကိုယူသွားတတ်တယ်။သူကဒါတွေကိုနေရာပေါင်းစုံမှာဟွက်တော်တာပဲ။အမေဟာတင်မီနဲ့ကြီးကန်းလေးကိုခြံထဲလွတ်ထားတဲ့ချိန်မှာတိတ်ပြောတယ်။နောက်ဆုံးတော့တင်မီကသူ့ကိုနောက်ပြောင်လေးရှိတယ်။တင်မီဟာသူ့နဲ့အတူသွားလာရတာကိုသဘောကျတယ်။သူ့နဲ့ကြီးကန်းလေးအာအာတို့ဟာခြံထဲမှာအတူလျှောက်သွားကြရင်ခြံနောက်မှာနေစဉ်ဆုံတွေ့ကြတယ်။ဒါပေမဲ့ခြံတောင်တစ်တောင်ကတောက်ခတ်ထားတဲ့တကားဝါကိုသူတို့ဘယ်တော့မှဖြတ်မသွားခဲ့ကြဘူး။အဲဒါအမေရဲ့တီးတန့်နှင်းစီခြံပဲ။အလဲမှာရေရင်လေးရှိပြီးနှင်းကြီးခင်းလေးရှိတဲ့ချစ်စရာနေရာလေးပဲ။အဲဒါကိုတောက်ခတ်ထားရတာကတော့အမေကတင်မီအဲ့ဒီခြံထဲကိုရှောက်သွားရင်ရေကန်ငယ်လေးကိုဖြုတ်ကြမှာဆိုလိုပဲ။တင်မီနဲ့အာအာတို့ဟာတန်တကားလေးပေးကဖြတ်တန်းရင်းရေကန်ကိုနှိမ့်စင်လှန်ကြည့်ကြတယ်။တခါတလေရွှေငါးလေးတစ်ကောင်ကရေကန်ထဲကနေခုန်ထွက်လာတတ်တယ်။တခါတရံမြေလုံးငှက်ကလေးကထွက်လာပြီးငွေရောင်ရေဆက်တွေကိုခါထုတ်တတ်တယ်။တင်မီကနှင်းစီချမ်းလေးတဲကိုရောက်ဖို့အမဲခွင်တောင်းနေဒါပေမဲ့အမေကခွင့်မပြုဘူးသူငါးနှစ်မရောက်မချင်းပေါ်တနေ့မှတော့အာအဟာတကယ်ဆော့တော်လာပဲသူဟာတိတ်စာနေတာကြောင့်နောက်ဖေးတကားကိုနှုတ်သီးနဲ့စိတ်တယ်ဘသူမှအပြေပြန်မပေးကြဘူးသူဟာခြံတကားစီသွားပြီးတော့အဲ့ဒီလိုလှုပ်ပြန်နေပြီးတော့ရှေ့တကားစီသွားပြီးတော့ခက်ပြင်းမြင်လေးနှုတ်သီးနဲ့နာနာခောက်တယ်အမေနဲ့ Granny ကအပေါ်ထက်မှာအလုံးရှုံနေတာကြောင့်ကြီးလေးရဲ့အတန်းကိုတကယ်မကြားကြဘူးလေ။ဒါကြောင့်ခဏနေတော့သူဟာနောက်တစ်ဖက်ကိုသွားဖို့စဉ်းစားတယ်။ဗရင်းမောက်တွေကြောင့်မသိသေးဘူး။သူကဗရင်းမောက်ပေါ်နားလိုက်တော့ဗရင်းမောက်ကအပြည့်ပိတ်ထားတာကိုတွေ့ရတယ်။ကြီးကန်းလေးဟာထိတ်ကနေတက်မကြည့်ခဲ့ဘူးဘူး။ဒီမနက်တော့မီးဘိုကန်းဗရင်းမောက်ကဖွင့်ထားတာကြောင့်သူလည်းပြန်တက်ပြီးတော့အဲဒီကနေထဲကိုဝင်လာတယ်။သူအရန်ကိုပြောသွားတယ်ကိမ်မုံတစ်ကိုထိုးဆွားတဲ့နွားနုကရားကိုမှောက်ပြစ်တယ်။ဗရင်းပေါက်ကဂရန်နီရဲ့ရေမွေးပင်လေးကိုနှုတ်သီးနဲ့စိတ်ပြီးတော့ကျမ်းပြင်ပေါ်ဆွတ်ဆွတ်ခုံသွားကလူနေခန်းလေးကိုရှောက်သွားတယ်။သူလှုပ်ခဲတာကဘာမှမကြပါဘူး။သူဟာအဖေရဲ့ဇပွဲပေါ်ပြန်တက်ပြီးစာရွက်တွေကိုအပန်းမှန်ပြစ်အောင်လို့ထိုးစိတ်တယ်။ဘောပင်တစ်ချောင်းကိုကိုက်ချပြီးထိုင်ကုန်နောက်ကိုချပစ်တယ်။သူဟာပန်းတပွင့်ကိုစောင့်ဆွဲပြီးပန်းအိုးကြီးကိုမှောက်ပြစ်တယ်။ပန်းရဲ့လေဆွဲကိုတွေ့တော့တီထားတဲ့ကျိုးလေးကိုကိုက်ဖြတ်ပစ်တယ်။ဒါကြောင့်ပတိစိတွေကျမ်းမြင်ပေါ်ပြုတ်ကျသွားတာပေါ့။သူတေချာပေါက်ဒုက္ခရောက်တော်မယ်။အဖေကသူ့ရဲ့စာရွက်တွေအတွက်ဒေါသထွက်နေပြီး Granny ကလည်းသူ့ရဲ့ရေမွေးပင်တွေပြုတ်ကျတဲ့အတွက်ငိုနေရတယ်။အဖေက
ဒါဇလန်းအဆုံးပဲကြီးကန်းတော့တွားရတော့မယ်သူထွက်သွားပြီသူအဖော်ပေါင်းနဲ့ပေါင်းဖို့အချိန်တန်ပြီအခုဆိုသူလည်းကြီးပြင်းနေပြီပဲငါသူ့ကိုရဲလိုက်စီမနှက်ပြန်သွားဖို့မယ်သူ့ကိုလွှတ်ပေးမယ်သူပြန်မလာစေရဘူးလို့ပြောလိုက်တာပေါ့တင်မီကတော့ဒေါသနဲ့မလုပ်ပါနဲ့မလုပ်ရဘူးကျွန်တော်အားအကိုလိုချင်တယ်လို့ပြန်ပြောတယ်ဒါပေမဲ့အဖေကစကားကိုမပြင်းတော့ဘူးနောက်နေ့နေ့လယ်မှာသူရဲ့တန်ရဲ့နကီရဲ့ဟာဆွဲချင်းပိတ်ထဲကကြီးကန်းကိုသူ့မွေးရရဲလိုက်စီကိုယူသွားကြတယ်သူဟာသူ့ကိုလွှတ်ပေးလိုက်တော့လေထဲမှာပျော်ရွှင်စွာပြန်တန်းပြီးတခြားငှက်တွေစီကိုသွားတာပေါ့ငှက်တွေကသူ့ကိုဝိုင်းနေပြီးစိတ်လှုပ်ရှားစွာနဲ့တအားအော်ကြတယ်ပန်ကတော့သွားတော့အာအာကြီးကံကောင်းပါစေမင်းကြိုက်တဲ့ချိန်တို့စီပြန်လာလဲပေါ့လို့လှမ်းပြောတယ်တင်မီကတော့တိတ်ကိုဝန်းနေနေတာပေါ့သူဟာအဲ့ဒီနေ့မှအအကိုခွဲခွာရတယ်နောက်တနေ့မှတော့ငှက်ကိုခြံထဲမှာလိုက်ရှာကြည့်တယ်ဒါပေမဲ့ကြီးကန်းလေးကိုမတွေ့တော့ပါဘူးသူဟာသူ့မိတ်ဆွေတွေနဲ့တူလေထဲမှာပြန်ဝဲပြီးတော့ကျဲလောင်သွားအော်ဟီးရင်သူ့မိတ်ဆွေတွေနဲ့တူပြန်တန်းရင်ပျော်နေရှာပြီပေါ့ဒါပေမဲ့ကြီးကန်းလေးဟာနေ့လယ်ရောက်တော့သူ့နေခဲ့ဘူးရဲ့မိသားစုကိုပြန်အောင်မေးလာတယ်။အထူးသဖြင့်တင်မီကိုသတိရလာတယ်။သူ့ကိုတွေ့ခြင်းနဲ့သူ့နဲ့သူကစားခြင်းနဲ့ကောင်လေးကသူ့ကိုအာမင်းမမာလဲလို့ခေါ်တဲ့အတန်ကိုကြားခြင်းနဲ့လေ။ဒါကြောင့်ကြီးကန်းလေးဟာရဲလိုက်ကြီးကိုထားခဲ့ပြီးသူ့ကောင်းစွာတည်တဲ့အိမ်စီကိုပြန်လာခဲ့တယ်။တင်မီဟာခြံထဲမှာရှိလိမ့်မယ်။သူဟာလက်ဖေးရဲတောက်ချိန်ထိခြံထဲမှာကစားတာပဲ။ကြီးကန်းလေးကခြံထဲကိုပြင်ဆင်လာပြီမဲ့ခြံထဲမှာတင်မီမရှိဘူးဟိုမှာဒီမှာတင်မီကိုလှည့်ပတ်ရှာတယ်ပြီးတော့သူ့ကိုမြင်သွားတယ်တင်မီကနှင်းစီခြံထဲမှာပါသူဟာခြံဝကိုပုံမှန်တိုင်းကြည့်လိုက်ရင်ရွှေငါလေးတစ်ကောင်ရေကန်ပြင်ပတ်ခဝေးဝေးကိုခုံထွက်ပြီးတော့အနာကမြက်ခင်းပေါ်ကျသွားတာကိုမြင်လိုက်ရတယ်ငါကတုန်လင်းရုံးကန်လေးရှာပြီးအသက်ကိုလူယူရင်းနဲ့ရေကန်ထဲကိုပြင်ရောက်အောင်လို့စူးစမ်းနေတာတင်မီကခြံတကားကိုကြော်ချလိုက်ပြီးတောက်ကတ်ထားတာကြောင့်ဖွင့်လို့မရလို့ငါးကလေးကိုကဲမလို့ကြော်လိုက်တာပါသူကရွှေငါးလေးကိုကမ်းပြီးရေကန်ဆက်ကိုရောက်သွားတယ်ငါးလေးကိုလွှတ်လိုက်တော့ငါးလေးကရေကူးပြီးတော့ပြေးသွားတယ်ပြီးတော့အဝါရောင်ကြပန်းကိုသူတွေ့ရဲ့အဲ့ဟာကိုလှမ်းကင်မှုစူးစမ်းလိုက်တဲ့အခါသူပလောင်ကနေရေထဲကိုပြုတ်ကျသွားတယ်ကြီးကန်လေးကအဲ့ဟာကိုမြင်ပြီးနှင်းစီချမ်းလေးတွေကိုပြန်ပြေးလာတယ်အာအာအာနဲ့စိတ်လှုပ်ရှားလို့သူလှမ်းအော်တယ်။ဒါပေမဲ့တင်မီကတော့မဖြေနိုင်တော့ဘူး။တင်မီဟာရေကန်လေးထဲမှာရုံးကန်ရင်းနဲ့ထွက်မရနိုင်တော့ဘူး။ကြီးကန်လေးကလန့်သွားတယ်။သူကတင်မီရဲ့လက်ကိုလှမ်းစိတ်တယ်။ဒါပေမဲ့တင်မီကတတိမပြုတ်မီတော့ဘူး။ကြီးကန်လေးကအာကနေအော်လိုက်ပြီးအိမ်ကိုပြန်ပြေးသွားတယ်။သူဟာနောက်ဖေးတကားကိုနှုတ်သီးနဲ့ခက်ပြင်းပြင်းခေါက်လိုက်တယ်။ထက်ခါထက်ခါကြဲလောင်စွာနဲ့ခေါက်ရှာတယ်။အမေကကြားပြီးရောက်လာတော့ဘာကြောင့်တအားအားအော်ပြန်ရတာလဲလို့မေးတယ်။ငှက်ကလေးကသူ့စကတ်ကိုနှုတ်သီးနဲ့စိတ်ပြီးဆွဲခေါ်တာကိုအံ့ဩစွာနဲ့စိုက်ကြည့်နေတယ်။အေးအေးသွားပါငှက်ဆိုးလေးရဲ့လို့ပြောတော့အာအာကမသွားဘူး။အမေကသူ့ကိုခေါ်မှန်းရုတ်တရက်တိလိုက်တယ်။သူကခြံထဲကိုပတ်ကြည့်လိုက်တော့တင်မီပမာလေး။ဒါကြောင့်သူ့တိတ်ခင်တဲ့ကြီးကန်းလေးနဲ့အတူရှိမနေရတာလဲလို့တွေးလိုက်တယ်။ကြီးကန်းလေးကသူ့ကိုဆွဲခေါ်ပြီးတန်တကားလေးစီကိုပြေးသွားတယ်။အမေကဘာဖြစ်တယ်လဲဆိုတာကိုတွေ့သွားပြီးအော်လိုက်တာပေါ့သူဟာတင်မီလိုပဲခြံတကားဝကိုကြော်တက်လိုက်တယ်ရုံးကန်နေတဲ့ကလေးစီကိုပြေးသွားပြီးသူ့ကိုရေထဲကဆွဲတင်ကရေမမိုးအောင်ဆွဲလှုပ်ပေးအမေကဘာလို့ရမလဲသိတယ်သူဟာတင်မီကိုအရင်ဆုံးမျက်ခင်းပေါ်မှာလှဲစေတယ်သူ့ကိုအသက်ရှူအောင်လှုပ်ပေးတင်မီဟာဖုတ်လိုက်ဖုတ်လိုက်အသက်ရှူပြီးတော့ထားထိုင်နေကြီးကန်လေးကအာအာလို့အော်ရင်သူ့ပခုံးပေါ်ပြန်တက်လာတယ်အမေကကောင်လေးရဲ့မျက်နှာကိုပုတ်တက်လိုက်ပြီးတကယ်လို့သာအအသာအချိန်မီတကားလာမခောက်ရင်မင်းတော့ရေကန်ထဲမှာနစ်နေလောက်ရောပေါ့မတွေ့ရဲစရာပဲသားရဲ့လို့ပြောရင်အိမ်ထဲကိုပြန်ပွေခေါ်သွားတယ်။လာခဲ့ပါအာအာမင်းဟာအကောင်းဆုံးလှုပ်ခဲ့တာပဲကွယ်လို့ပြောလိုက်တာပေါ့အဲဒီနောက်မှာတော့အာအာလို့သမျှဘသူမှဘာမှမပြောကြတော့ဘူးလေဒါပေမဲ့ဒီအိမ်မှာတော့နေပါနော်လို့အမေကပြောပါတော့တယ်ကွယ်ပုံမြင်လေးကတော့ဒီနေရာမှာပဲပြီးဆုံးသွားပါပြီရှင်။နားဆင်ပေးကြတဲ့ပရိသတ်များအားလုံးမင်္ဂလာရှိသောနေ့ရက်များကိုပိုင်ဆိုင်နိုင်ကြပါစေရှင်။